ဒီတချင်းလေးရဲ့အတိတ်ပဲကတော့ကျွန်တော်တို့ကလောကကြီးမှာခဏတာလေးပဲလာအသက်ရှင်ရတာ၁၀ခန်းလောက်ပဲလာအသက်ရှင်ရတာဖြစ်တယ်။ဒီကနေထွက်ခွာသွားမယ်ဆိုရင်ဘယ်ဟူသွားကြမလဲပေါ့။လောကကြီးမှာခဏတာလာနေတဲ့ဧည့်သည်တွေဖြစ်တဲ့အကြောင်းနောက်တစ်ခုကယေရှုကငါသည်လမ်းဖြည်းတမန်တော်အသက်လည်းဖြည်းဆိုတဲ့အတိုင်းယေရှုချင်းသာလေးကျွန်တော်တို့ဘဝအသက်တာတက်လမ်းဖြည်းဖြစ်တယ်ဆိုတဲ့အကြောင်းတချင်းကြီးကဖွဲ့ဆိုထားတာဖြစ်တယ်ပါစေ